ရခိုင်နဲ့ပတ်သက်ပြီးဆရာပြောပြပေးပါပါနော်ဆုံအတတ်ပညာတဲ့သူများပြုစားခံရတဲ့အခါမှာဘလို၄ဖြစ်တယ်လဲဘလို၄လက္ခဏာ၄ရှိလဲဆိုတာကိုဆရာကဒီနေ့မှာတော့ပြောပြပေးမှာဖြစ်ပါတယ်ခင်ဗျာနော်ဆိုတော့ဒါကတော့မထင်ပါပဲလက်တပြက်လိုက်လေးပေါ့ဗျာနော်ဆိုတော့ဒါကြောင့်မလို့ဒါရင်းနဲ့ပတ်သက်ပြီးဆုံအတတ်ပညာတဲ့ကူပူးတဲ့သူတွေရှိပါသလားစစ်ဆေးပူးတာရှိလားအကယ်၍ယုံကြည်တဲ့သူများရှိပါသလားဗျာနော်ရှိရင်ရှိတယ်မရှိရင်မရှိဘူးဆရာအောင်မှတ်မိသွားကြပါဦးဥစွာပထမဆုံအတတ်ပညာတဲ့မကောင်းတဲ့အတတ်ပညာတဲ့တကယ်ရှိပါတယ်တကယ်ရှိပါတယ်ဒါဆိုရင်ဘာကြောင့်တိုက်ခိုက်ခံရနိုင်လဲဘာကြောင့်တိုက်ခိုက်လဲပေါ့တချို့တွေကြတော့တိုက်ခိုက်ခံရပုံခံရနည်းများစွာရှိတာပေါ့အဲ့တော့လူတွေတိတဲ့နီးတဲ့အားဖြင့်တော့အလွယ်နည်းနဲ့ချစ်လို့ဖြစ်စေမုန်းလို့ဖြစ်စေမနာလို့လို့ဖြစ်စေလုပ်ငန်းကိုင်ငန်းကြောင်ဖြစ်စေဆရာရဲ့ లై ထဲမှာလည်းအများကြီးပြောတယ်နော်အတိုက်ခိုက်တွေရှိနိုင်တဲ့ဒါမျိုးတွေပေါ့လူကိုလည်းပြူစားခံရနိုင်တဲ့အပြင်ကိုစုံအတတ်ပညာတွေပြူစားခံရတဲ့အခါဘာလို့လို့အဆင်မပြေဖြစ်သွားကြတာပေါ့အဲ့ဆိုတော့စုံအတတ်ပညာတွေသူများပြူစားခံရတဲ့အခါဘာနဲ့အလားတန်းတူလဲဆိုတော့အဲဒီလိုမျိုးသူများစုံအတတ်ပညာတွေပြူစားခံရတဲ့အခါကြလို့ရှိရင်ဥစွာပထမမိမိရဲ့ကန်ဆာတာကမြင့်နေပေမဲ့မိမိရဲ့ကန်ဆာတာကတက်နေပေမဲ့ကိုယ်အနေနဲ့ဘာလို့လို့အဆင်မပြေအောင်နော်ဖြစ်နေတတ်ပါလေထို့အတူတချို့ကြတော့ဆရာကြီးဂျမကဘုရားတရားလောက်တာဂျမကိုတော့လောက်နိုင်ပါသလားတချို့ကြီးနော်တချို့ဆိုလည်းရှိတယ်ပေါ့ဆရာရှိဆိုအဲကျမကိုမလုံနိုင်ပါဘူးကျမဘဒုနဲ့ကျမဘဒုနဲ့မှရံမဖြစ်ထားပါဘူးဆိုတာလားဟုတ်ဒါကြောင့်စုံအတတ်ပညာတဲ့ဆိုတာတကယ်ရှိပါတယ်ထို့အတူပဲတကယ်လည်းလုံနိုင်ပါတယ်စုံအတတ်ပညာတဲ့ပြူစားခံရတဲ့အခါမှာနံပါတ်1ဘာတွေဖြစ်တယ်လဲဆိုတော့ကိုယ်စိတ်နဲ့ကိုယ်ကိုမကတ်တယ်လို့ပဲဘာလို့လို့အစင်မပြေထစ်ထင်ငုံငော်တွေဖြစ်လာတတ်တယ်ဆိုတော့ကျမအင်းနဲ့ပတ်သက်ပြီးတော့လဲများသောအားဖြင့်ခဏခဏချူချာနေတာမျိုးတွေပေါ့ရိုးရိုးကြံမာကြီးလည်းမဟုတ်ဘူးနာကိုက်တယ်လို့ဒီနာခဲတယ်လို့အသားကြီးတွေကလည်းထုံထုံတိုင်းတိုင်းနဲ့ပူတယ်လို့အေးတယ်လို့ကျင်းတယ်လို့နာတယ်လို့ ਨੇ ဒီလိုမျိုးတွေဖြစ်လာပြီးတော့ဘာဖြစ်လို့ဖြစ်မှန်းမသိဘူးဖြစ်နေတတ်တယ်စုံအတတ်ပညာတဲ့သူများပြုစားခံရတဲ့အခါဖြစ်နိုင်တဲ့လက္ခဏာတွေပေါ့နော်ရှိကိုရှိပါမယ်ဆိုတာထက်ကိုရှိနိုင်တော့အချက်အလက်တွေကိုဆရာကမိညာပြောရခြင်းဖြစ်ပါတယ်နော်ဆိုတော့ကောင်းပြီစုံအတတ်ပညာတဲ့သူများပြုစားခံရတဲ့အခါကိုယ်စိတ်နဲ့ကိုယ်ကိုမကတ်တယ်လို့နော်ဘာမှမလုပ်ရှင်းတယ်လို့မကိုင်းချင်းတယ်လို့စိတ်မပါတယ်လို့ဖြစ်လာတတ်တယ်မိမိဟာအပြောအဆိုနဲ့ပတ်သက်ပြီးပြောဆိုလုပ်ကိုင်းတဲ့အခါမှာလေငကူနဲ့မတူဘူးအာစိတ်ချာစိတ်တွေတက်လာတက်လာတာငကူကအာစိတ်ချာစိတ်ထက်တဲ့သူဟာအာစိတ်ချာစိတ်တွေထိုးထိုးကြာလာနိုင်မယ်နောက်တစ်ခုအနေနဲ့ဘလို့နမိတ်တွေပြတတ်လဲဆိုတော့ညာဆိုလဲအိမ်မပြောအလိုလိုနေရင်ဘာကူမှမလုပ်ရှင်းမကိုင်းချင်းတယ်လို့ဒေါသတွေဖြစ်နေတာမျိုးတွေဖြစ်နေတတ်တယ်နောက်တစ်ချက်အနေနဲ့ဖះရှင်ကိုတဲ့အခါမှာလဲစိတ်မပါတယ်လို့လက်မပါတယ်လို့အာဟိုနာကနာတယ်လို့ဖះဝတ်တက်တဲ့အခါမှာဒီနာကနာတယ်လို့ဖြစ်တယ်ရောဟောနော်ဟိုနာကနာတယ်လို့ဟာလားဒီနာကနာတယ်လို့ဖြစ်တယ်ရောထို့အတူပဲဒီလိုမျိုးအနာတရားတွေဘာဖြစ်လို့ဖြစ်မှန်းမသိဘူးဖြစ်နေတက်ပြီးတော့ဖះရှင်ကိုတဲ့အခါမှာလဲကိုယ်စိတ်နဲ့ကိုယ်ကိုမကတ်တယ်လို့ငါခဏနေတော့ဖះရှင်ကိုမဲဆိုပြီးတော့ဗာခဏနေကြတော့ရှင်ကိုဖို့အတွက်အကြောင်းမျိုးမျိုးနဲ့မပါတော့တာမျိုးအိတ်ရှင်တာမျိုးတွေဖြစ်လာတတ်တာမျိုးဖះဝတ်တက်တဲ့အခါတဝါဝါနဲ့တန်းလာတာမျိုးတွေဟာစုံအတတ်ပညာတဲ့သူများပြူစားခြင်းခံထားရတဲ့အချက်တွေဖြစ်ကိုဖြစ်နိုင်တယ်နောက်တစ်ချက်အနေနဲ့များသောအားဖြင့်တချို့အမျိုးသမီးတွေဆိုရှိတာပေါ့ခန္ဓာကိုယ်ထဲမှာပေါင်နေမှာအတွင်းသားတွေမှာစုံကြိုက်တယ်လို့အကွက်အကွက်တွေပေါ်လာတဲ့အခါမှာလဲစုံအတတ်ပညာတဲ့သူများပြူစားခြင်းခံထားရနိုင်ပါတယ်နောက်တစ်ခုနောက်တစ်ခုအမိနဲ့အရာပါလဲဆိုတော့အိမ်မက်အနေနဲ့ဆိုခွေးတွေမတ်တာမျိုးတွေခွေးတွေခိုက်တာမျိုးတွေမတ်တတ်ပါလေဒါဆိုရင်လေသူများတိုက်ခိုက်ခြင်းခံထားရနိုင်ပါလေဒီကဘီဒင်စီယာတွေနားမှာရေရရာရှည်နေတာမျိုးထက်စုံအတတ်ပညာတဲ့သူများပြူစားခြင်းခံထားရတဲ့အခါနီးဆက်ရာဇေယျာတွေနားမှာခြာဖွေကုသလိုက်ပါဂုံစင်တဲ့ဇေယျာတွေနားမှာကုသပါမိမိအနေနဲ့ကန်ဆာတာအဆင်ပြေတက်လာပြီမြဲသူများတိုက်ခိုက်ထားတဲ့အတွက်စိတ်မပါမကြည်မပြူလောက်ကကင်တယ်မြဲအဆင်မပြေပဲကန်ဆာတာဘလောက်ကောင်းပါတယ်လို့ပဲဆရာကဟောဟောကိုဘာလို့လို့အောင်မြင်မှုတွေအတွက်ကြံ့ကြာနေလိမ့်မယ်ဆရာရှိမှပြောခဲ့တဲ့အချက်တွေလက္ခဏာတွေဖြစ်နေဒါဆိုသူများသူပြူစားရင်ခံထားရတယ်ဒါဆိုရင်ဂျေရီယာရှင်မနေနဲ့တချို့တွေဆိုရှိတာပေါ့အမဲသားကြွေးတာတွေဘာညာကြွေးတာတွေလုံးမနေနဲ့ကိုကိုတိုင်းနိစ္စရာဆရာတွေနာကူပါနော်
ဟုတ်ပါတယ်ရှိသလုံးမှာအညူကွက်တွေမကြကနာပေါ်တတ်တယ်ဆရာကြီးအဲ့ဒါဆိုရင်အတတ်ပညာတွေသူများပြုစားခံထားရနိုင်တဲ့အချက်တွေပေါ့ဆရာပြောတဲ့ရှိမှာအချက်တွေဖြစ်တယ်ဆိုရင်နောက်တစ်ချက်အနေနဲ့အရှုတ်ကြတော့ကန်စာတာလေးကတတ်နေတယ်ကန်စာတာလေးကတတ်နေတယ်သို့တော့တရှုတ်ကကန်စာတာတတ်တဲ့အခါမှာလူကိုလှုပ်ပင်မယ်လူကိုမထီဘူးအိမ်ကိုသွားထီတာမျိုးတွေနော်ဟုတ်လားတရှုတ်ရဲ့ပညာတည်းရဲ့ခါကြတော့မိမိကိုလုတ်ဖို့တာမိမိရဖုံးကံအမြင့်နေတော့အိမ်ကိုလုတ်လိုက်တာမျိုးတွေရှိတယ်အိမ်ကိုတိုက်တယ်အင်းနဲ့တိုက်တယ်ဟာလာတင်ញိုင်းမင်းနဲ့တိုက်တယ်အစိမ့်တရဲတွေနဲ့ထက်တိုက်တယ်เนาะဒါမျိုးတွေပေါ့မကောင်းတဲ့အရာတွေနဲ့မှန်တယ်ရာတီကနဲ့ဆင်တိုက်တွတ်တိုက်တန်းတိုက်အကောင့်တိုက်အဆရှိတဲ့အတိုက်မျိုးစုံနဲ့တိုက်တက်ပါတယ်ဒီခါမှလည်းမိမိဟာဖုံးကံမြင့်နေလို့မိမိကိုအလုံးမခံရရင်တော့မလုတ်ခံရရင်တော့မိမိအိမ်ကိုအတိုက်ခိုက်ခံရတဲ့အခါမှာမိမိအိမ်ကိုအတိုက်ခိုက်ခံရတဲ့အခါအိမ်ထဲမှာတယောက်နဲ့တယောက်မိသားစုတွေမျက်နှာချင်းဆိုင်တာနဲ့ကိုပြဿနာတွေထပ်တလာရောဒီလိုအတိုက်ခိုက်တွေရှိတဲ့အခါဘာလုပ်လို့ပေါ့နော်မိမိရဲ့စိတ်ထဲမှာမိသားစုတွေနဲ့မျက်နှာချင်းဆိုင်ရင်ကိုအတိုက်ခိုက်တွေပြဿနာတွေထပ်ထဖြစ်လာတတ်တယ်နော်ဒါကအိမ်နဲ့ပါနဲ့တိုက်ခိုက်ခံထားတဲ့အခါဖြစ်တတ်တဲ့လက္ခဏာတွေပေါ့ဆိုတော့အိမ်ကိုတိုက်ခိုက်ခံရတဲ့အခါဝိုင်းကိုတိုက်ခိုက်ခံရတဲ့အခါမှာသူများတိုက်ခိုက်လာရင်ဘာတွေဖြစ်တတ်လဲဆိုတဲ့လက္ခဏာကိုဆရာကဒီနေ့မှတော့ရှင်းပြပေးပါမယ်တချို့တွေကလူကိုဖုံးကံမြင်လို့တိုက်မရတဲ့အခါမှာအိမ်ကိုမနာလိုလို့တိုက်ကြရှိတယ်။တချို့တွေကဆရာရှိကိုလာတယ်တခါမျိုးသမီးတယောက်ဆရာရဲ့ကိုကိုတိုင်ကတော့ကံပွင့်လက်ပွင့်ကံတက်လက်တက်အောင်ရရရရှိတယ်ပေါ့သို့တော့အိမ်ကိုတိုက်ခိုက်ခံရတဲ့အခါလူကကံဇာတာတက်ပင်မဲ့လူကတော့ဝင်ဖို့ရှိတယ်ပတ်စံပေါ့လွယ်လွယ်ပြောရရင်ဒါပေမဲ့ကို့အိမ်ကကိုကပိတ်နေတော့လူကဝင်ဖို့ရှိပေမဲ့ကိုကပိတ်နေတော့မဝင်တော့ဒါမျိုးတွေနဲ့ကြုံတွေ့ရတတ်တယ်ဒီခါဘာတွေဖြစ်တတ်လဲဆိုတော့မိသားစုတွေမျက်နှာချင်းဆိုင်တဲ့အခါမှာပြဿနာတွေထပ်ထပ်ဖြစ်တတ်တယ်တခုခုလောက်တော့မဲဆိုပြီးတဲ့အကြံအစီလေးတွေရှိတဲ့အခါเนาะတခုခုပေါ့စီးပွားရေးအဆင်ပြေဖို့အတွက်တခုခုဒီအရာလေးတွေတော့ဝင်လာတဲ့အခါဘာလုပ်မလဲတိုင်မြင်ထားတယ်ပဲအကြောင်းအမျိုးမျိုးနဲ့ပြတ်သွားတာမျိုးမိသားစုရေးစီးပွားရေးကျန်းမာရေးဒါမျိုးတွေနဲ့အကြောင်းအမျိုးမျိုးနဲ့ပြတ်သွားရင်စုံအတက်ပညာတဲ့သူများပြူစားတိုက်ခိုက်ထားဖို့များတယ်နောက်တစ်ချက်အနေနဲ့အိမ်ထဲမှာတချို့ဆိုလို့ရှိရင်နှစ်ထပ်တွေပေါ့တချို့ဆိုရင်လူမရှိဘူးဝုန်းတိုင်းဖြစ်တာမျိုးတွေရှိတယ်တချို့တွေကြတော့လေဖះရှင်ခိုးတဲ့အခါမှာဝုန်းတိုင်းရိုက်တာမျိုးတွေလမ်းလျှောက်တာတွေတစ်ဖက်ဖြတ်နေပေါ့နော်ဒါမျိုးတွေလည်းဖြစ်တတ်တယ်ဒါပြီးတော့ဆွဆွဝါဝါချင်းအပြင်ဒီအိမ်ထဲမှာနေချင်းစိတ်မရှိဘူးလူတိုင်းမှာဟိတ်တက်ရှိတယ်ဘလို့တံမျိုးလဲဘလို့တံမျိုးလဲဆိုတော့အဲ့ဒါဟာဘာလဲဆိုတော့ကိုယ့်ရဲ့မနောအယုံကိုလူတိုင်းမှာသိတယ်အိမ်တအိမ်ကိုရောက်တဲ့အခါဒီအိမ်တအိမ်မှာမတန့်ရှင်းတဲ့အခါမှာအထူးသဖြင့်အဆောက်အအုံရှိတဲ့လူဖြစ်စီเนาะဒီအိမ်ထဲမှာနေချင်းစိတ်ကိုမရှိတော့ဘူးစိတ်ထဲမှာတမျိုးကြီးခံစားလာရတယ်စေရဆွဲတော့မရဘူးတော့။ဒါမျိုးဆိုလို့တည်ဖြစ်တတ်တဲ့အပြင်ကိုဒီအိမ်ထဲမှာနေရင်ကိုတယောက်နဲ့တယောက်မျက်နှာရှင်းဆိုင်ကိုပြဿနာတက်တယောက်နဲ့တယောက်ဟာလာဟိုဘာလို့လို့အစင်မပြေတယောက်နဲ့တယောက်မိသားစုပြဿနာတစ်ခုခုချစ်ထားတာဒါတွေဆိုရင်အတတ်ပညာတဲ့သူများပြုစားတိုက်ခိုက်ရှင်ခံထားရနိုင်တဲ့အချက်တွေပါပဲ။ဒါကြောင့်သူများတိုက်ခိုက်ခံထားရတဲ့အခါမှာရရရှည်လို့လည်းမပြောက်ဘူးပေါ့။အခုခေတ်ပညာတရားလဲသွားပြီတဏိနဲ့ရိုက်မရင်တိုက်မရရင်တဏိနဲ့တိုက်တယ်တဏိနဲ့တိုက်မရရင်တဏိနဲ့တိုက်တယ်ပညာရှင်ရလဲအမျိုးမျိုးရှိတာဟုတ်တော့ဟာလာရွာတရွာမှာတော့ချစ်သူကြီးတရားဆုံးခွနှစ်ဦးရွာသူခွနှစ်ဦးမရှိပဲဆုံးခွနှစ်ဦးမရှိပဲရွာတယ်လို့မရဘူးလို့ဆိုတာဟုတ်ရှိပါတယ်နော်ဒါကြောင့်ဆုံးအတတ်ပညာလဲသူများပြုစားခြင်းခံရနိုင်လူတိုင်းမှာအဲကိုကဖရာတရားလုတ်ပင်မဲ့ပညာတရားကြိုးစားလုံးလာဝဋ်ထိယာရှိတဲ့အခါမျိုးတွေကြာရင်လည်းပြုစားခြင်းခံရနိုင်ဒါကြောင့်တချို့တွေကြတော့ကိုယ်ပ္ပစံနဲ့ကိုယ်အတိုက်ခိုက်ခံရတာတွေရှိတယ်။တခါကစဒါကိုဆရာဥပမာလေးပေးမယ်ပေါ့နော်။ဆရာကဗာပေးချင်လဲဆိုတော့လူကိုတိုက်ခိုက်ခံရတာ ਨੇ ပတ်သက်ပြီးဆရာဥပမာပေးမယ်။ဆရာရဲ့လိုက်ဟာခမရတို့တို့အကျိုးရှိတယ်ဆိုแชร์ပေးသွားရင်ကျင်းပ်ပါပြီနော်။ဟုတ်ကဲ့ဗီဒီယိုမေးချင်လို့လဲဗီဒီယိုမေးချင်ခွန်ကုတုံညာ293 416 Viber ကိုဆက်သွယ်ပေးပါနော်။ဆိုတော့တခါအမျိုးသမီးတယောက်ပေါ့
ကြံကုန်ပါပဲဆရာဘယ်ရလဲမပြောတော့ဘူး तू ကအင်မတန်ဖရာတရားလုပ်တယ်အင်မတန်ဖရာတရားလုပ်တဲ့အခါလွန်ခဲ့တဲ့တစ်နှစ်ခွဲနှစ်နှစ်လောက်ကပေါ့အဒီနေရာမှာတိထားဖို့ကဟလာဒီနေရာမှာတိထားဖို့ကဆရာကရွှင်ကျော်အိစာတရားမဟိတိစေဂိုင်းတော်ဝင်ဖြစ်တယ်နော်ဆရာကဂိုင်းတော်ဝင်ဆရာဖြစ်ပါတယ်နော်ဆိုတော့ဒါလေးလဲဆရာအတိထားဖို့လိုတာပေါ့နော်တော့ဟုတ်ပြီလားကောင်းပြီဒါရင်းနဲ့ပတ်သက်ပြီးဆရာဥပမာပေးတယ်ဆရာကျွန်မဟုတ်တယ်လောကလာတဲ့ကောင်မလေးတူဆိုလို့ရှိရင်ဆရာရှိလာတယ်ဇာတာကိုစစ်လိုက်တယ်သူများလက်ခံလောက်ခံထားတဲ့လက္ခဏာတွေလည်းတွေ့ရတယ်မျက်နှာကိုကြည့်တော့လည်းပြောကကုတဲ့ဆရာပဲတိတာပေါ့နော်တမိနေတကယ်အဆင်ပြေခြင်းလားပြေခြင်းပါလေဘယောဂါဒီပါးစစ်ဖူးလားမစစ်ဖူးပါဘူးစစ်ရှင်လားမေးလိုက်စစ်ချင်ပါတယ်ဆရာကဲလာခဲ့ဟောကန်နေရနေတော့ဘုရားကန်တော့ဘုရားကလည်းရှိရင်လက်တွေစစ်ပြလိုက်တယ်သူတိတ်အောင်ဟောသွားတယ်နေသားတွေမှမလို့ရအစင်မပြေဘူးဒါမျိုးပြောလိုက်တယ်နီးဆရာဆရာတွေနဲ့ကုပေါ့နေသားမျိုးသူကိုယ်တိုင်လည်းလာကုသွားတယ်ပျောက်သွားတယ်အဲဒါမျိုးတွေပေါ့အဲ့ဒီအခါအဲ့ဒီအမျိုးသမီးကဘုရားတရားအင်မတန်လှုပ်တယ်ရဟန်းအမျိုးသမီးတယောက်ဆရာလည်းပေးတယ်ဆရာပုဂ္ဂိုလ်ကိုယုံကြည်ချက်အားပြင်းတဲ့ဆရာဆိုတော့ဆရာသာဆက်ဖရတရားအရင်လုပ်ခမရကိုသူများလှုပ်ထားတယ်ဆရာဟောတာအဲ့ဒီတော့ तू ကရည်တာပေါ့ပဋ္ဌံပရိတ်တရားရွတ်ဖတ်အားထုတ်စူးစမ်းတဲ့သူပဲဆရာကျမမလှုပ်ခံနိုင်ဘူးဂျုံတော့ဂျုံတယ်အလုံးမခံနိုင်ပါဘူးခမရကိုလှုပ်ထားတာတော့မနာလို့လုပ်ငန်းသူကတိုက်ထားတာရည်တာကိုနောက်ကြတော့တလားလောက်နေတော့ line ပေါ်ကနေဗီဒီယိုလေးခေါ်ပြီးတော့ဆရာရဲ့ကျွန်မတောင်းမှန်ပါတယ်ဟဲ့ဘာလို့တော့မလိုက်ဆရာကိုပြောမှဆိုမှရှင်ခွင့်လို့ပါဘာလို့တော့ကျွန်မတရားစခန်းဝင်တော့အဲ့ဒါနဲ့အဲ့ဒီဆရာတော်ကြီးတို့ပေါ့ဘယ်နေမှာကျွန်မအိမ်မှာဖေးဆွန်ကတ်ရှင်လို့ကြွားခဲ့ဆိုပြင်ဖိတ်တယ်ပေါ့နာမည်ကြီးဆရာတော်ပါပဲအဲ့ဒီမှာကျွန်မတရားနာနေတော့ဘိုက်ထဲကနေပြုတ်ပြုတ်အန်တက်လာတယ်ဘာဖြစ်လို့လဲဆိုသူများလှုပ်ထားတယ်ဘောနော်အမကူတက်တဲ့ဇာတိလည်းပါတော့ကူလိုက်တော့ရည်ဓာမကြိုက်လို့တဲ့ယေရှုတမန်တယ်နော်ရည်ဓာမကြိုက်လို့အပင်းထည့်ထားတယ်ဘောဒါကြောင့်မလို့ပေါ့ကဲဒါဆိုရင်ဆရာကဒီနေရာမှာသူများလှုပ်ခံထားနိုင်တယ်ဆိုတာကိုပြောတာဘောနော်ဒါဆိုရင်ဆရာကရှင်းပြပေးပါမယ်တခါကတီတကူဆရာတော်ကြီးကိုမေးလျှောက်ထားတဲ့ဟာလေးပေါ့အရှင်ဘုရားစုံအတက်ပညာသည်ဆိုတာတကယ်ရှိပါသလားဆုံးအတတ်ပညာတဲ့ဟာလူကိုတည်အောင်တတ်လို့ရပါသလားဆုံးအတတ်ပညာတဲ့ဟာဖယားတရားလုံရင်ကလူကိုပြူစားတိုက်ခိုက်နိုင်ပါသလားဆိုတဲ့မေခွန်းလေးပေါ့ဒါကိုကြားဖြည့်ပေးပါမယ်ဆုံးအတတ်ပညာတဲ့ဟာလူကိုတကယ်ရှိပါတယ်မြတ်စွာဘုရားရှင်မပွင့်ထွန်းမိခင်တည်းဟာရှိခဲ့တဲ့ဝိဒဆိုတဲ့ဉာဏ်ကနေစဉ်းစားလာတဲ့အတွက်ဆုံးအတတ်ပညာတဲ့ဟာတကယ်ရှိပါတယ်လူကိုလည်းပြူစားတိုက်ခိုက်နိုင်ပါလေလူကိုပြူစားတိုက်ခိုက်တဲ့အခါမှာတေအောင်တိုက်လို့ရပါသလားဆိုရင်တော့တေအောင်တိုက်လို့ရပါတယ်သို့တော့လူတိုင်းကိုတော့မဟုတ်ပါဘူးလူတိုင်းကိုတော့မဟုတ်ဘူးတေအောင်တိုက်ခိုက်လို့ရပါတယ်เนาะဆုံးအတတ်ပညာတဲ့သူများပြူစားခြင်းခံနိုင်တယ်ပေါ့ဆိုတော့ဒါကြောင့်မလို့ဆရာတို့ရှမ်းပြည်မှာဆိုစာဆိုရှိတယ်လေနော်လူမတက်ပေမဲ့လက်ဖတ်ထုတ်တက်တယ်တော့နော်အဲဒါမျိုးတွေပဲစာဆိုတွေရှိတာပေါ့အဲဒါကြောင့်ဟိုခြေတုံးကဆိုကြားဘူးတယ်မလားဆရာတို့ဟာဟိုအိမ်တိုင်ကိုသွားလဲတဲ့ခါမိမိအိအာအဲ့ဒီအိမ်ကိုသွားလဲတော့ချစ်လို့ကြည်စားတဲ့အနေနဲ့ဖျားဖင်ကတ်နေတာမျိုးတွေရှိပါတယ်ဒါဆိုတော့အဆုံးအတတ်ပညာတွေကဆရာကြီးဖျားတရားလုံရင်ပေါ့လူကိုပြူစားတိုက်ခိုက်နိုင်ပါသလားမိကွန်တိတ်လာတယ်ဖျားတရားလုံရင်လူကိုပြူစားတိုက်ခိုက်နိုင်ပါ रे ရှင်းချက်အနေနဲ့အတတ်ပညာတည်းရဲ့သူကိုယ်တိုင်တက်မြောက်ထားတဲ့ပညာတည်းကြီးကျင်းမှုသူကိုယ်တိုင်ကျွမ်းကျင်မှုရဲ့သူ့ရဲ့စ조사လုံးလာဝရိယကြီးကျင်းတဲ့အခါမှာ조사လုံးလာဝရိယကြီးကျင်းတဲ့အခါမှာမိမိထက်ကျော်လွန်ပြီးကြီးကျင်းတဲ့အခါမှာလောက်ခံရနိုင်ပါ रे ဒါကြောင့်မလို့ဒီလိုလောက်ခံထားတဲ့အခါမှာဖရာတရားလုံရင်လေပြူစားခံရတာပေါ့
ဓာတ်ရိုက်အခုခင်မှာလှုပ်လို့လွယ်လာတော့အစားပင်ပေါ့ဒါကြောင့်ဆရာကဟုတ်ပါပြီဆိုတော့ဆရာဖုန်းနံပါတ်က0939293416ပါခင်ဗျာနော်ဒီလိုမျိုးပြည်စားတိုက်ခိုက်ခံရတဲ့အခါမှာဘာလို့လို့အစီအမပြေဖြစ်တတ်တယ်နော်ရေရရရှိပြင်မဲ့လဲမရတာတွေဖြစ်တတ်တယ်အရှုဆိုရင်အိမ်ရောင်းဖို့ပေါ့ဆရာတို့နေမှာရှိတယ်ဆရာရဲ့အိမ်ရောင်းဖို့အတွက်ရေရတွေလည်းစုံနေပြီရောက်မထွက်ဘူးဆရာရပါမလားကောင်းပြီခင်ဗျာဘလို့ဖြစ်တော့ဆရာမေးတယ်ပေါ့ဆရာမေးတော့ကျမရဲ့အိမ်ဝိုင်းရှက်မေးတခုခုပေါ့လာကြည့်သွားတယ်ကြည့်ပြီးရောက်မတယ်ကြည့်ပြီးတော့အရင်ဝယ်မဲ့သူကကြိုက်တော့ကြိုက်တယ်ဈေးမကြိုက်တာလို့လို့ဘာလို့လို့နဲ့အချောင်းပြန်မလာဘူးဆရာတိလိုက်တယ်ခင်ဗျာရောင်းတယ်ဘလောက်တော့မှာတော့အဲဒီလိုမေးတယ်အားဆရာရောင်းတယ်ဘလောက်ပေါ့တချို့ကလာတယ်အဲ့ဒါနဲ့ဆရာကတည်သွားပြီအဲ့ဒီတော့ဆရာနောက်ရကြတော့တဲမတ်ဟာလာတဲနဲ့ဆန်လေးနဲ့နဲ့ယူခဲ့ဗျာတဲဆန်နှစ်ပူးလောက်နဲ့တဲလေးဟာလာတပီလောက်ယူခဲ့ဟုတ်တဲမဆာမလို့ပြီခင်ဗျအိမ်ကိုဒီလိုလေးပတ်လာရောင်းထွက်သွားလိမ့်မယ်ဟုတ်စီရရေရမလို့ဘူးလားမလို့ဘူးရတယ်အဲတပတ်လောက်နေတော့ရောင်းတဲ့သွားတယ်ပေါ့ရောင်းတဲ့တော့လေဆရာအကျုံးမပေးပါဘူးเนาะတချို့ဆိုရင်10သိန်းကတော့မားလေးတချို့ဆိုလို့ရှိရင်သိန်းပေါင်းထောင်နဲ့ရှိရောင်းရတယ်ဆရာလမ်းကတော့ပါတယ်တချို့ဆိုရင်လေဩဆရာကြီးရောင်းတဲ့သွားပြီ10သိန်းကတော့မဲ့လူက7000ပေါ့အဲဒါမျိုးတွေလည်းမရစားရှိတယ်ဆရာကျင်တ်ပါတယ်မသူတို့ရောင်းတယ်ပြီးအစင်ပြေသွားတာ哦ဒါမျိုးတွေပေါ့နော်ဟိုဒါတွေကတော့ဆရာရဲ့ဟိုကံပေါ့နော်ဆရာလုတ်ပြီးလိုက်တဲ့ကံပေါ့သူတို့တွေရောင်းတယ်သွားတယ်အမှန်ကသူများကတိုက်ခိုက်ထားတာဒီဝိုင်းကိုလာရှိရဲ့အခါမှာမလို့ချင်းအောင်အချောင်းမျိုးနဲ့ပြက်အောင်တိုက်ထားတာဒါကိုဆရာကရှင်းထုတ်ပြီးလိုက်တာအိမ်ဝိုင်းရှက်ပြီပေါ့အဲ့ဒီအခါမှာရောင်းတယ်သွားတာရေရရှိမှာဘာလို့လုံးမတိုးခဲ့တဲ့အချက်တွေဟာအတိုက်ခိုက်နေရှိနေလို့ဆရာဆုံးလာပြီဆိုပေမဲ့တချို့တည်းကလာပြောတယ်ပေါ့ပြန်မလာတာလေဒါမျိုးတွေပေါ့ဆုံးအတက်ပညာတဲ့သူများပြူစားတိုက်ခိုက်ခံရတဲ့အခါခင်ဗျားတို့ကန်စာတာထိုးတက်နေပြီမဲ့လို့ကန်စာတာကောင်းနေပြီမဲ့လို့ဘာကြောင့်မကောင်းသေးလဲဆိုတာကိုကိုယ်ကိုယ်တိုင်ပြန်သုံးတက်ပါဆုံးအတက်ပညာတဲ့ပြူစားခြင်းခံထားရတဲ့အခါမှာဘလို့အချက်တွေဖြစ်တယ်လဲဆိုတာကိုဆရာကပြန်ပြောပေးပါမယ်ဒီလိုမျိုးတွေစုံအပ်တဲ့ပညာတဲ့သူများပြုစားခြင်းခံထားရတဲ့အခါဖြစ်တတ်တဲ့လက္ခဏာတွေကိုဆရာခဏနေပြောပြပါမယ်။ကဲနော်။ဆိုတော့ဆရာကြီးကျမကတော့ကုဘူးတယ်ဆိုတဲ့သူပါရင်ကြည့်ပေးပါဦးနော်။စစ်ဆေးကုသကိုထပ်ကိုဆရာဦးစွာဖြစ်တတ်တဲ့လက္ခဏာ။ဘာလို့လို့အဆင်မပြေဖြစ်တတ်တယ်။ကျမကြီးဟိုနားခိုက်တယ်လို့ဒီနားခဲတယ်လို့စိတ်မပါလက်မပါတွေဖြစ်တတ်တယ်။နောက်တစ်ချက်အနေနဲ့ဖယားရှင်ကိုတဲ့အခါမှာဟိုနားခိုက်ဒီနားခဲအကြောင်းမျိုးမျိုးနဲ့စိတ်မပါတယ်လို့ရှင်ကိုနေနဲ့အိတ်ရှင်တာလို့လို့ဖြစ်တတ်တယ်။ခွေတွေပါလေအိမ်မက်မက်တက်တယ်မိမိရဲ့ခန္ဓာကိုယ်မှာအမျိုးသမီးတွေတော်များများဆိုစုံကြိုက်တယ်လို့ပေါ်တတ်တယ်တန်ရာတန်ချက်တွေအိမ်ကိုတိုက်ခံခါရတဲ့အခါမှာမိသားစုတွေအကြောင်းမျိုးမျိုးနဲ့တယောက်နဲ့တယောက်တော့ခါရောက်မျက်နှာရှင်းဆိုင်တဲ့အခါတယောက်နဲ့တယောက်ပြဿနာတွေတက်ဒေါသတွေဖြစ်ဘာလုံးလုံးအဆင်မပြေဖြစ်တတ်တယ်ငွေချင်းနဲ့ပတ်သက်ပြီးတော့ပိုဆုချက်တဲ့ခါခဲမျက်နှာရှင်းဆိုင်ကိုတယောက်နဲ့တယောက်ဓာချင်းချင်းနေတာမျိုးတွေဖြစ်တတ်တယ်နောက်တစ်ချက်ဆုံးအတက်ပညာတဲ့သူများပြုစားခြင်းခံထားရတဲ့အခါတိတိတက်ပါဘူးဗျာနော်ငုံနဲ့မတူလက်ပိတ်လာတတ်တယ်ဒါဆိုရင်ဆရာကြီးဘယောကအတိုက်ခိုက်စစ်ချိတဲ့အခါဘလို့စစ်ရမလဲလက်တွေ့ပြနိုင်တဲ့ဆရာကြီးနားမှာစစ်ပါရေရမရှိပါနဲ့မပြောက်ပါဘူးတချို့ဆိုရင်ကန်စာဆိုပြီးရှိတယ်တချို့တွေကျတော့ဓာတ်မှန်ရိုက်တယ်သေတော့မယ်ဆိုတဲ့သူတွေတချို့တွေဆိုရင်ထိုင်းရောက်ကောင်မှလေးတယောက်ဆိုရင်ဆရာအကောက်ထဲမှာအမြဲတမ်းမှန်မှန်နေရတယောက်ရှိတယ်ဒီမှာတော့ကြည့်နေလိမ့်မယ်နော်သူဆိုလို့ရှိရင်ดูตะผัดกูฉิรอบตะผัดกูถอนเน้ถอนเน้เนี่ยผิดเลยอะคูတော့ลงอ่ะชิ้นเปี่ยวทัวร์ไปเปาะอ่ะโหตะลงมากูพี่ตัวได้ยางกว่าอมีตะมีเตี่ยวสุเลยอ่ะซอรี่ท้ายอ่ะอมีตะมีเตี่ยวสุเลยเสียไลฟ์มามาออนไลน์อ่ะนี่กูเสียก็ดีเนี่ยมาเสียกูเลยอาจารย์กูพอไปอ่ะนี่ล่ะบ่ถูกเนาะอชุจาတော့แล้วเสียตุเสียยางนี่เนี่ยจုံเลยเสียตุเสียยางนี่เนี่ยจုံเนาะเสียส่วนยังลั่นนี่ล่ะမျိုးนี่ผิดตะเตခတ်တာလေဘဝပြည့်အဆုံးမှကျုပ်တို့နားရောက်ရောက်လာကြတယ်။ကောင်းဆုံးအတက်ပညာလေသူများပြုစားတိုက်ခိုက်ခံထားရတဲ့အခါမှာဘယောကကုတဲ့ဇာတိစစ်တဲ့ဇာတိနားမှာလက်တွေ့စစ်ပါ
အကြာမင်းကဟောလိုက်လို့ဘီရင်ဆရာကဟောလိုက်လို့သူများတိုက်ထားတယ်လို့မယုံပါနဲ့ဂိုင်းစေးပောက်ထားလဲသူများလောက်ခံရနိုင်ပါဆရာတို့ဆရာတွေလဲအားဆရာတို့ဆိုပြီးတော့ကတစ်ခါဆင့်တယောက်မုန်းတာပဲပညာတဲ့ကဟုတ်တယ်လို့ကဆိုထိုင်ရကူတဲ့အမျိုးသမီးတယောက်ဆိုဆရာမဆက်ကွင်းဗီဒီယိုရှိရတော့ကျော်ဟိုကဝေမဝင်ပူချလာတာကဲကျိုးပိုင်းကျိုးနဲ့ဆွတ်တော့ပေါ့လက်ပြကျိုးနဲ့ဆွတ်တော့လိုက်ငါ့တိလာဆိုတိတယ်တဲ့ဆရာဘီရင်ဟောတာကျွန်မ YouTube မှာတွေ့တာခဏခဏလေးဟာအဲ့ဒါနဲ့ဘာတော့ငါ့ကိုစမ်းကျင်လာလားဆိုတော့မဟုတ်ဘူးပါဘူးတဲ့ငါ့ကိုဘီရင်ဆရာမန်းတိတယ်ဂိုင်းဆရာမန်းမတိဘူးလားဆိုဆရာကိုကြည့်ကနေကဂိုင်းဆရာမန်းတိတယ်တဲ့ဟာတွေ့တယ်နော်ပညာတဲ့ကျွမ်းကျင်မှုကဲငါဘာဂိုင်းလို့ဆိုတော့သူကသူမျက်စိလေးမိပြီးတော့ဆရာရွှင်ရောဂိုင်းနဲ့ဟဲ့တိတိကြည့်ရပြောဆိုတော့ရွှင်ရောအိတ်ဆာတရားမဟိတ်တိစေဂိုင်းနဲ့ကျုပ်ပေါက်ထားတဲ့စီးဘနာစင်ပေါက်ထားရစာသူတို့သိတယ်ဆိုတော့ဒါကြောင့်ကံနှိမ့်တဲ့သူကံမြင့်တဲ့သူကိုလည်းပညာတရားသိတယ်ဒါကြောင့်ဂိုင်းစီးပေါက်ထားရင်လည်းသူများပြူစားခြင်းခံရနိုင်ပါတယ်ဒါပေမဲ့ဒီစီးတော်ရဲ့အစွမ်းကြောင့်လူရဲ့အစွမ်းကြောင့်မဟုတ်ဘူးနော်ဒီစီးပေါက်တဲ့အစွမ်းကြောင့်တေအောင်တော့မတတ်နိုင်ဘူးပေါ့တေအောင်တော့မတတ်နိုင်ဘူးပေါ့ဒါတောင်သူ့ရဲ့အဖို့ပါကကတေမဲ့ကံရောက်လာတဲ့အခါတေကိုသိပါတယ်ဒါကြောင့်ဂိုင်းစေးပေါက်ထားလဲဂိုင်းစရာလဲသူများလောက်ခံရမှာပဲမလောက်ခံရအောင်စူးစမ်းပြုမှုနေထိုင်ရမှာကိုလို့ဒါကြောင့်အဆောင်လေးလက်ဖွဲ့လေးဘလောက်ကောင်းကောင်းကျုပ်တို့စရာတွေတော့စေးဂိုင်းစေးပေါက်ထားတာပဲဒါတော့ဝုန်းကနေတင်းကနေတခါလေးလောက်ခံရတာပဲထိခံရတာပဲသို့သောဟာအလုံးမခံရအောင်တတ်ချဖယ်ချချင်းလင်းကုသနေထိုင်ရတာကစရာလို့ပဲဒါကြောင့်ဘေယောကကုတဲ့အခါမှာဆက်ဖြတ်သွားတယ်ညာိုက်တဲ့အခါမှာစီချအိရတယ်အတိုက်ခိုင်မဝင်အောင်ကြိုးစားလုံးလာဝရိယပြပါလားပဲနော်မိမိကိုယ်တိုင်အတိုက်ခိုင်မဝင်အောင်လေတခုပြောလိုက်အောင်မဆုံးအတက်ပညာတဲ့သူများတွေလို့ပြစားလို့တည်ရင်မကြုတ်ဘူးတော့မှသာအစိမ့်တရဲ့အဖြစ်ခေါ်မွေးခြင်းခံထားရတယ်နားလည်ပါ ई လားဒါကြောင့်ဆရာကပြောချင်တဲ့အချက်ကတော့အလွယ်လေးပဲနော်ဘယောကအတိုက်ခိုက်တယ်ရှိတဲ့လက္ခဏာတွေဆရာရှင်းမှာပြောခဲ့တဲ့အချက်တွေရှိရင်နိစ္စရဆရာရင်းနာမှာဆစ်ဆီးကုသခံယူပါကုတဲ့အခါမှာလူကိုကုံအောင်အိမ်ကိုကုံအောင်ဝိုင်းကိုကုံအောင်ကုပါနော်ကဲတခါလေးကုပြီးပျောက်ပြီဆိုတာမရှိပါဘူးနော်တခါကုပြီးပျောက်တာတရေတိုက်တာပဲရှိတယ်တရေဝင်ပူးစီးတာပဲရှိတယ်နော်ဟုတ်တယ်လို့အမျိုးသမီးတယောက်လာရှုပ်ရတယ်ဆရာစာတာကိုဆစ်လိုက်တယ်အတိုက်ခိုက်တယ်ဝင်ထားမဲ့စာတာဘာလို့လဲတိလားကာစာတာကဘာလို့လို့ကောင်းနေတယ်သူရဲ့စာတာတည်းလက်တွေ့သူ့ကိုမေးလိုက်တော့ဘာလို့လို့အစင်မပြေဘူးလေဟောဇာတာနဲ့လူနဲ့လွဲနေရောဇာတာကကောင်းနေတယ်တကယ်လက်တွေ့ကလူကညံ့နေရောဘာလို့လို့အစင်မပြေဘူးဟောဒါကိုဗီဒီယိုဆရာကတော့ကောင်းပါပြီခမရကံကောင်းတော့မယ်ခေါ်လိုက်ပြင်မဲ့သူကလက်တွေ့မှာညံ့နေပြီမဟုတ်လားအဲ့တော့အဲ့ဒီဆရာလွဲပြီပေါ့ဗျာကျုပ်ကကံကောင်းနေပြီခမရတကယ်အစင်ပြေခြင်းလားမေးလိုက်တယ်ဟုတ်ကဲ့အစင်ပြေခြင်းပါလေပြောကစစ်ချင်လားစစ်ချင်ပါလေခမရအိမ်မှာဖခင်ကြောင့်ဆောင်မစမီတိုင်းပူဇော်ထားကျုပ်ခဏနေဗီဒီယိုပေါ်ခေါ်လိုက်မယ်ဆိုဘဝကျုပ်ခေါ်ပြီးတော့ကဲရှင်တော်မပြောကရှင်ကတ်ထားနည်းနည်းလေးဆရာမြောက်ရသေးတယ်လေးတော့လေးဟဲ့ဘာလို့နင်းတော့ကတ်ထားပါညာဆိုပြီးတော့ပေါ့ဆွဲမာစားမမြောက်ဆရာလည်းစိတ်ကတူတူခယူးယွန်းနေဒေါသဖြစ်တော့ကဲတိန်လုံးဆွဲမာဆိုမြောက်မရစေနဲ့ဆိုတိန်လုံးဝိုင်းမာလားရှင်တော်မြောက်မရဘူးကဲရပြီလားတေချာလားဆရာဆက်လိုက်တလိုက်ထိုင်တော့ပြီးမှအမှန်ဟတ်ဆရာကပညာပြချင်လို့သူတို့ဟာဒါတွေကိုတိတ်မယုံကြည်တဲ့အခါလက်တွေ့ဆန်ဆန်ပြလိုက်တော့မှဆရာခွာလို့မရတော့ဘူးမလို့မရတော့ဘူးဘလို့လောက်ရမလို့ကဲအဲ့ဒါဆိုကဲအဲ့ဒါဆိုဖဲ့သေးကြတယ်နော်စိတ်ချော်လားကဲဟုတ်တယ်ဆိုရင်ပော့ဆိုတော့ပော့သွားရောဒါမျိုးတွေပေါ့ဒါကြောင့်အတတ်ပညာသူများပြူစားတိုက်ခိုက်ခံထားရတဲ့အခါဘာလို့လို့အစင်မပြေဖြစ်တတ်ပါလဲနော်ကျုပ်တို့ဘီဂျင်ဆရာဟာရေရာပဲပြီးနိုင်တယ်သူများလှုပ်ထားတာကိုဆရာဒီနားမှာကူကြပါဒီလိုပဲပြောရင်းနဲ့ဒီနေရာမှာဒီနေ့တော့ဆရာကဘယောဂအတိုက်ခိုက်ပြုကစားခံရတဲ့အခါဘာလို့လို့အစင်မပြေချောင်းတစ်ချက်ဟလာနှစ်တစ်ချက်အနေနဲ့သူများပြုစားခံထားရတဲ့အခါဘာတွေဖြစ်တယ်လဲဆိုတဲ့အချက်သုံးချက်အနေနဲ့ဒါမျိုးတွေရဲ့အကြောင်းတွေကိုဘဟုတုတတစ်စီတစ်စောင်းပြောပြရင်းနဲ့နော်ပညာဆိုတဲ့အရာမျိုးဟာဘဟုဆိုတာဟလာဘဟုတုတဟလာသိရှိနားလည်မှုဘုဒ္ဓတာတိုးစီရန်အတွက်အတိပညာအတတ်ပညာတိုးစီရန်အတွက်တာဆရာကပြောပြခြင်းဖြစ်တယ်။ငါဆိုရင်ငါဆရာငါဆိုတဲ့ဆရာ ਨੇ ပြောခြင်းလဲမဟုတ်ပါဘူးเนาะ
စရရှိမှာဘယောကစစ်တယ်ဆိုရင်တော့စစ်ခြင်းစစ်မစစ်ခြင်းနေလို့ပဲပြောတယ်စစ်ခြင်းလဲဆိုယုံရင်စစ်မယုံရင်မစစ်နဲ့ရှင်းတယ် online မှာတော့ရတယ်ဘယောကနော်ကျုပ်ကတော့ဘယ်နေရာဖြစ်ဖြစ်တောင်းနေဘယောကမှန်ရင်မပြောက်ဘူးဆိုတာမရှိဘူးဘယောကမှန်ရင်ပြောက်မယ်စရကျမစစ်ရဲဘူးဝင်စည်းဝင်ဘူးတက်လို့ပေါ့အာတကယ်လို့ပူတာမှန်ရင်ကျုပ်တို့တုတ်လို့ချုပ်လို့ရတယ်နော်လင်နာယုနဲ့မရတာယုတော့ပူတာကိုတုတ်ရှုံမရဘူးသူကစိတ်ကဖြစ်နေတာကိုအရှုတက်တော်တွေမှာတင်နေရတယ်နော်ဟိုဆရာကိုနှစ်ပန်းထားလုံးနေတယ်ကဘယောကမဟုတ်ဘူးလေအဲ့ဒါလူမို့လို့ပါဘယောကဆိုရင်ဆရာကိုပြန်လုံးနိုင်သွားမှာမရှိပါဘူးကောင်းပြီဒါကြောင့်ဒီနေရာမှာဟုတ်လားအားလုံးပဲအဆင်ပြေကြပါစေဘယောကအတိုက်ခိုက်ကင်းအောင်နေကြပါဆရာကြီးဘယောကအတိုက်ခိုက်ကင်းအောင်ဘယ်လိုနေရမလဲဆရာပြောတဲ့လက္ခဏာတွေရှိတဲ့အခါနီးစရာဆရာဒီနာမှာဆစ်ဆစ်ကူတာလိုက်ပါခင်ဗျားတို့ရေရေရရှိစရာမလိုပဲဇာတာဆစ်စရာမလိုပဲဘေးရင်ကြည့်စရာမလိုပဲအော်တိုအစွမ်းထပ်ပိတ်နေတဲ့လက်တွေပွင့်လာလာပါလိမ့်မယ်ဘယောကအတိုက်ခိုက်တွေမရှိတော့တဲ့အခါဘယောကသူများပြူစားမခံရအောင်ဖရာတရားများများလှုပ်ပေးပါဖရာတရားများများလှုပ်ရင်ခင်ဗျားတို့ကံဒီတိုးတက်လာရင်သူများအပြူစားခံရခြင်းမရှိအောင်ကျင်းရှင်းသွားပါလိမ့်မယ်နော်အဲဆိုတော့ပြီးတဲ့အခါ24ပဋ္ဌာန်းများများရုပ်24ပထမပါတယ်တမန္တာဆက်ခါဝါနေတူအာဒါကိစံတူဒေဝရာဆိုတာနတ်ပင်တာဟာခမရတို့ပထမ်းကျွတ်တဲ့အခါမှာနတ်မြတ်နတ်အကောင်နတ်အပေါင်းတွေရဲ့ဖုံးကံကြီးမာတဲ့နတ်တွေကြွာလာတဲ့အခါမှာအတိုက်ခိုက်ပြူစားဖို့ကြံရွယ်ထားတဲ့အတတ်ပညာတွေတွေပြူစားဖို့ကြံရွယ်ထားတဲ့တိုက်ခိုက်ထားမဲ့အနှင်းငယ်သောအတိုက်ခိုက်တွေလွင့်စင်သွားပါလိမ့်မယ်ပိတ်နေတဲ့လက်တွေပွင့်လန်းလာပါလိမ့်မယ်ဒါဆိုရင်နတ်ချစ်စေပါတယ်နတ်ချစ်ဖို့ခါရရွတ်စရာမလိုဘူးဒါပေမဲ့အော်တိုနတ်ချစ်သွားပါလိမ့်မယ်24ပထမ်းယူအမြဝေမြေတာပို့အမြဝေဒါမျိုးလုပ်ပေးပါနော်ဆရာဟောကန်ကတောင်ကြီးအောင်တပီတိုးကိတ်အနီးမှာပါနော်ကိုတက်တဲ့အရာပေါ်မှာကောင်းတဲ့ဘာမှအတုံးရှုချရင်ဘယ်ပညာမဆိုအောင်လမ်းမဲ့ဖြစ်စေအထက်လမ်းမဲ့ဖြစ်စေကောင်းပါလေတချို့ဆရာတွေကအထက်လမ်းဆရာလို့ပြောပြီးတော့အောက်လမ်းနဲ့ပေါ့ဟာလားနင်ကလှုပ်လိုက်ငါကကူးလိုက်မယ်ဆိုတဲ့ဆရာတွေလည်းတွေးခဲ့ဘူးဒါပဲနော်တချို့တွေကြတော့အထက်လမ်းဆရာကဘယံပတာယုံညံ့တဲ့ဆရာတွေပေါ့အောက်လမ်းကိုဟဲ့နေငါတော့လှုပ်လိုက်သူငါရှိကိုလာစစ်လိုက်မယ်ဘယောကသူငါရှိကိုလာစစ်တဲ့အခါငါကုပေးလိုက်မယ်နေငါထုတ်လိုက်ပေါ့အဲကြတော့နေနဲ့ငါနဲ့ဘလို့ရရင်ဘလို့ဆိုတဲ့ဗယံပတာခွေးလောက်ရိုင်းနေစရာတွေလည်းတွေ့ဘူးတယ်ဒါကြောင့်လူအချင်းချင်းလက်ပတ်ချင်းကင်းချင်းကြပါစေလို့ပြောရင်းနဲ့နော်ဘယောကမှန်ရင်လက်တွေ့စစ်နိုင်ကုနိုင်တဲ့စရာတွေနားမှာစအချာကုပါနော်ဒါကြောင့်အားလုံးပဲကျေးဇူးတင်ပါတယ်နော်သူများအတိုက်ခိုက်ကင်းကြပါစေနော်ဟုတ်လားပြီးတော့အားလုံးပဲဘုဟုတုဒ္ဒတိုးတက်ကြပါစေကြောင်းနဲ့တချို့တွေကကန်ဆာတာတက်နေပြီမဲ့ဒီလိုမျိုးလှုပ်ထားချင်းဘာလို့လို့စင်မပြေနိုင်ဘူးကံကောင်းပြီမဲ့လူကဘူးနေမယ်ဆိုတဲ့အကြောင်းဖဲကဒေါင်းနေပြီမဲ့လူကဘူးနေတယ်ဆိုတဲ့အကြောင်းပြောရင်တော့ဟုတ်လားဂျော်ကာတော့ပါတယ်ရွတ်မပါဟုတ်လားတွေးမဖြစ်ဒီလိုမျိုးဖြစ်တတ်ကြောင်းဆရာကထပ်လောင်းပြောရင်အားလုံးပဲကျေးဇူးတင်ပါတယ်အဆတ်ဆအရာရာအောင်မြင်တိုးတက်ကြပါစေကြောင်းဆုတောင်းပေးပါတယ်ကျေးဇူးပါအားလုံးလည်းကိုယ်နိုင်ပါနော်